ဒီနေ့စပိန်အော်မလက်လှူစားမလို့အမှန်တော့ဗျာကျုပ်ပွေကျော်ပေါ့ပထမဆုံးကျွန်တော်တို့အာလူကိုပါပါလိမ့်မယ်အလူပပါလီပြီးနောက်ကျတွန်းနီလဲကျွန်တော်တို့ပပါလီမယ ထားတဲ့အာလူကိုကျွန်တော်အစီတက်မယ်ဝါယုံလေးပဲကျွန်တော်အဲ့လောက်ပဲကြော်မယ်အာလူကြော်ပြီးရင်ကျွန်တော်ကြတူနေကိုထပ်စီတက်မယ်ကျွန်တော်စားထည့်မယ်ပြီးရင်မြို့ကောင်းနည်းနည်းထည့်မယ်အာလူးနဲ့ကြက်တူကြက်ဦးထဲကိုရောထည့်မယ်ပြင်းကြော note နည်းနည်းထည့်မယ်ကြိုက်ထည့်ပေါ့ပြောမကြိုက်လည်းမထည့်လို့လည်းရတယ်အဲ့ဒီကြော်ရတဲ့ကြက်တုံနီအာလူကိုကြက်ဦးနဲ့တေးချာခလောက်ပြီးကျွန်တော်တို့ဆယ်မိနစ်လောက်ခဏထားပြီးမှကျွန်တော်ကြော်မယ်ကိုအဲ့ဒါပဲစပိန်အော်မလက်ခေါ်စပိန်ကျုပ်မွေကျော်ပေါ့ဗျာ